အာဒီဆိုတာလေဒီပါလဲဆိုလို့ရှိရင်လင်းအကျိတ်တွေပေါ့နော်လင်းနှုတ်စီလို့ခေါ်ပါတယ်ဒီပါဇက်ကဲအဝင်ဝမှာစကင်ကလကလကလုံးနှစ်ခုရှိတယ်အဲ့ဒီနှစ်ခုရဲ့ကြားထဲကနေထွက်လာတော့ပေါ့ဒီအာဒီကမွေးကစားတိတ်မကြည့်သေးဘူးပေါ့နော်ရှိတော့ရှိတယ်မကြည့်ဘူးနှစ်နှစ်ကနေစကြည့်ပြီးတော့ဆယ်နှစ်နှစ်နောက်ပိုင်းမှာတဖြည်းဖြည်းပြန်သေးသွားပါတယ်တယောက်နဲ့တယောက်လည်းရွယ်စားမတူတချို့ကလေးတွေကရမ်းကြည့်တယ်တချို့ကလေးကနည်းနည်းသေးတယ်ပေါ့နော်အာဒီရဲ့တာဝန်ရပါလဲဆိုတော့ तू ကအပြင်းအားလာတဲ့ယောဂပိုးမွားတွေရောတိုက်ဖြတ်ဖို့တိုက်ခိုက်ဖို့ပေါ့တနည်းအားဖြင့် तू ကမျိုးဆောင်တက်ပေါ့အဲဒါကြောင့်မလို့ဒီကအာဒီကခဏနဲ့ရောင်းတယ်ဟိုမှာစားတဲ့စားတော့တည်းမှာယောဂပိုးပါရင်အာဒီနဲ့ရင်တွေ့တယ် तू ကယောဂကိုလည်းတက်ဖို့ကြိုးစားတယ် तू လည်းရောင်းလာတယ်ပေါ့နော်အဲဒါကြောင့်မလို့ခန္ဓာကိုယ်ကလည်းဒီရောင်းလာတဲ့ခါကျတုံ့ပြန်မှုများလာပြီးတော့အာဒီခဏနဲ့ရောင်းလာတော့ဟိုကျွန်တော်တို့နေကြည့်လို့ရှိရင်ဖြစ်များဆုံးယောဂပါပဲတော်ကဝယ်ဖို့တော့ဒီအသက်ရှူလမ်းကြောင်းနှကောင်းနဲ့ပါဇက်ပေါ့လေပါဇက်ကလည်းရှူတာပေါ့နော်နောက်တစ်ခုကအစာအသောက်ဝင်တဲ့အခါမှာယောဂဘူးမဝင်ဖို့အရေးကြီးပါယောဂဘူးဝင်ဖို့ဆိုတာခုနပြောတဲ့ရေမှာတန့်ရှင်းတဲ့ရေဖြစ်ဖို့ရေတန့်သမှုကြိုချက်ပြီးတောက်ဖို့အစာအသောက်တွေမှာဒီယောဂဘူးမဝင်အောင်အစိမ်းစားရတဲ့ဆိုင်ချက်ပြုတ်ပြီးမှစားဖို့နောက်ပြီးတော့ဒီဖုံနေမုံနေထူတဲ့နေရာသွားရင်နှကောင်းအုပ်ပေါ့နော်အဲ့ဒါမျိုးသုံးဖို့ပေါ့ပြီးတော့ကြာလို့ရှိရင်ခုနကာဝယ်ဈေးနဲ့ကာဝယ်လို့ရတဲ့ကာဝယ်ဈေးတွေကိုအချိန်ပြည့်ထိုးထားဖို့ဒီချက်လက်တွေအဖြစ်ကာဝယ်နိုင်ပါတယ်ဒါတော့မှတချို့ကလေးမှာတော့မကြာခဏအာရီရောက်တာဖြစ်ပါတယ်စီဖမ် caring for well being